ဇလန်တော့ရရမှာဆိုတော့တဲ့နည်းနည်းတော့ကြောက်တာအချိန်အများကြီးပေးရအောင်နေတိုင်းလေထရလာနေချီအစောကြီးဆိုတော့ဒါအိတ်မတ်တယ်အိတ်တစ်ခုပါပဲဒါပေမဲ့ဇလန်တကယ်ကောင်းတယ်ဘာညာကိုယ်အတွက်လောက်ကွက်လဲအများကြီးရတယ်ဆိုတော့ဒါကြိုက်ရမှာပေါ့ဟုတ်အဲ့တော့တတိယပေါ့ဗီဒီယိုခင်းတဲ့အခါတော့မတူတော့ဘူးအဲအဲ့လိုအရင်တော့ကဗီဒီယိုခင်းဆိုလို့ရှင် ရှူတင်ချက်၄ချက်ရှင်၄ချက်လောက်ကရှူတင်၄ခုလေအရှိန်အောင်များလမ်းခေါ်ရအောင်အခုကြောင့်တော့တဲရောဘယ်လိုဖြစ်လဲဆိုတော့ဟေးဟိုဟာဗလဲစိမ့်သွားကြရှူတင်နေကမတူတော့အောင်ရင်တော့ဆိုရှူတက်ဒီနေရာမှာဆိုဒီတက်နေရာမှာအဒီဝင်းထဲမှာဆိုအိမ်လေးလုံးမှာအိမ်ရှူတင်၄ခုလောက်ကရှိရလေအခုကြောင့်အဲ့လိုမဟုတ်ဘူးဆိုတော့သူ့ပုံစံလေးနဲ့သူဘာမှမသိအရင်တော့ကပို့ပြောတယ် အဲ့လိုမျိုးတော့မဟုတ်အဓိကကိုယ်အတွက်ကာရက်တာကောင်းကောင်းနေရာကောင်းကောင်းပေါ့နော်အရင်တော့အဲ့လိုတဲရိုးရိုးအဲ့လိုတည်ရမလားအမေကဒီနေ့တကာဟာနောက်နေ့တကာသွားလိုက်ဆိုတာမျိုးမရှိတော့ဘူးဖြစ်တဲ့အတွက်ကြောင့်မလို့ကာရက်တာလည်းတေချာရွေးရမယ်ဇလန်ဇက်အိမ်ပေါ့နော်အဲ့ဒါကိုလည်းတေချာရွေးပြီးမှပဲရိုက်ဖို့စဉ်းစားပါတယ်ဟုတ်ဒါကတော့ခင်လိုက်ပေါ့နော်တဲရအဲ့လိုမရိုက်တော့တာမဟုတ်
ည်းအရန်အဝေးသွားတာမျိုးပေါ့အခုဆိုရန်ကုန်မှာတိတ်မရိုက်ကြဘူးအဲကလောတောင်ကြီးဘက်တွေသွားကြရတယ်နော်အဲ့လိုမျိုးဆိုတော့တဲကအဲ့လိုခရီးဝေးသွားဖို့ဒီပါဆိုနည်းနည်းစဉ်းစားအရန်ဝေးရယ်ဆိုဒီခြေဒီကာလာဒီခြေနေနဲ့ဆိုတော့လေဟုတ်ကဲ့ဟလာပုံနုပါမဟုတ်ဘူးအဲဒါဟိုဘယ်လိုပြောမလဲဒါတဲတို့အသက်ရွယ်တစ်ခုရောက်လာတယ်အော်ညီမပြီမှာတချို့လက်ခံတာအသက်ကြီးလာလို့ရှင်ဟာမိမရအရွယ်စကြပြီ30ဆိုလို့ခတ်မန်ဟိုပြောကြရပေါ့နော်ယောက်ျားလေးဆိုဟာ40ပါဘဝစမျိုးပေါ့အမှန်မှားပါရင်မိမရကိုကိုကိုထိနေနေနေဆိုတော့ဆောက်ရှောက်ပြီးနေလို့ရှင်ပေါ့နော်အသက်30ဆိုပိုလာတချို့ဆို20နဲ့30နဲ့ဘယ်တူမလဲ20နဲ့25နဲ့ဘယ်တူမလဲငယ်ငယ်ဟိုငယ်ကုံတော့ရှိတယ်မှန်တယ်ဒါမဲ့တကယ်လည်းရင်းချက်ပြီးလှတဲ့အလှငယ်ပြီးလှတဲ့အလှမတူဘူးဒါဆိုတဲတော့ဆိုအခု20 19 20မဟုတ်တော့ဘူး28 29တွေဖြစ်ကြပြီဆိုတော့ဒါဆိုတဲတော့ကျတော့အသက်ရွယ်တစ်ခုကိုလည်းရောက်သွားပြီဒါရင်းချက်တဲ့အလှမျိုးပုံစံမျိုးဖြစ်သွားတာပေါ့လေနော်အမ်ဒါတော့တဲကလေဒါကိုယ်ခံယူချက်နဲ့ကိုပေါ့နော်ဒါလုံးကိုကိုကို confidence မရှိဘူးဆိုတော့လောက်ရမှာပေါ့တဲလည်းအခုတဲကတော့အခုချိန်ကြီးတော့ဒီလိုခွဲစိတ်ပြုပြင်လာရတော့မလုပ်ဘူးဒါပေမဲ့မျက်နှာ treatment ဆိုတဲ့ယူရတဲ့ဆိုတဲ့ skin ကိုတဲ့အရန်လေးထားတယ်တဲက skin ကောင်းနေတဲ့ makeup လိမ့်ရဖလှရလို့ခံစားရတယ်ပိုပြီးအဆင်ပြေရဥမာ makeup လိမ့်ပြရတဲ့လူကလည်းကို့ပေါ်မှာဟာသူ့အသားလေးကောင်းနေငါဘလို့လေးလိမ့်မယ်ဆိုဖီလင်းနဲ့သူ့မျိုးစုံလိမ့်လို့ရတာပေါ့နော်အဲ့တော့တဲက skin နဲ့ပတ်သက်တဲ့ treatment တွေယူရဒါပေမဲ့တဲလည်းဟိုခွဲစိတ်ဟိုတချို့ filler ထိုးတယ်ဒါလုပ်တယ်ဆိုလဲဒါသူကိုစိတ်တိုင်းကြသူတို့ပတ်စံနဲ့သူတို့လောက်တာလေတဲနေနဲ့ဟဲ့နင်းကဒါလောက်တာတော့ပြောလို့မရဒါသူတို့လှရလှမယ်ထင်လောက်တာလို့တဲပြောတာတဲလည်းအခုအသက်29 30ပေါ့နော်ကဲတကယ်တဲက35 40မှာတဲအရန်ပိုလာပြီးမျက်ကြီးကြီးကျလာပြီးဒါကြီးဖြစ်လာပြီးဆိုရင်တဲလည်းဒါကဲကျမတို့ပြင်ပြုပြင်မှာဖြစ်တော့မယ်ဆိုပြီးပြင်လိုက်ရင်ဒါလည်းပြင်နဲ့ပြင်မှာပဲလေလူဆိုတော့တသက်လုံးမလောက်ဘူးဆိုတော့မရှိပါဘူးနော်အဓိကတော့လေဇလန်းတွဲတွေလည်းလာရင်လာမယ်ရုပ်ရှင်တွေလည်းလာရင်လာမယ်အခုကကစီဝင်းဇလန်တွဲခစ်ဆိုတော့လေအဲ့တော့ဇလန်တွဲရိုက်ပြီဆိုရင်တဲကနည်းနည်းတော့ကြောက်တာအချိန်များကြီးပြရအောင်နေတိုင်းလေထရတာလာနေချီအစောကြီးဆိုတော့ဒါအိမ်မတ်တယ်အဲ့ဒီတစ်ခုပါပဲဒါပေမဲ့ဇလန်တကယ်ကောင်းတယ်ဘာညာကို့အတွက်လောက်ကလည်းအများကြီးရတယ်ဆိုတော့ဒါကြိုက်ရမှာပေါ့ဟုတ်မဟုတ်တဲ့အဲ့ဒီတော့မက်လာမက်လာဘယ်လိုပြောရမလဲအိမ်ဟာထားနောက်ကြတယ်အိတ်တာလည်းနောက်ကြအဲ့တာနောက်ကြတော့ထားနောက်ကြတဲ့တကောင်းရိုက်ပါတယ်အဲ့တော့မဟာအပ်မှလားမသိဘူးနော်လာလာကြည့်လာလာကြည့်မှလားမသိဘူးအဲ့တော့ပြပါတယ်အဲ့ချိန်တုန်းကအဲ့လောက်ကြည့်လူတွေကမိုဘိုင်းအပ်နဲ့ကြည့်ရမယ်ဆိုတာမျိုးတိတ်မသိရဲ့ပြတော့လေဇလန်လေးကတော်တော်ကောင်းတယ်အလင်းရောင်ရယ်နန်းစုရယ်တဲတဲတို့၃ယောက်ရိုက်ထားပါဘောနော်အဲ့တော့အပ်နဲ့ကြည့်ရမယ်လို့လူတွေကတိတ်မသိရဲ့အတွက်ကြောင့်မလို့အဲ့ကားလေးကတိတ်ပြီးမကြည့်ပြကြအခုနောက်ပိုင်းမှာလူတွေကဒီမဟာတို့မာတို့ကနေတဆင့်လေကြည့်ကြတာပေါ့နော်အဲ့တော့ဒီလိုမျိုး app တွေအများကြီးပေါ်လာတာတဲလို့ဒီအနုပညာရှင်တွေဒါအတက်ဟိုပေါ့နော်ဒီရုပ်ရှင်ပိုင်းဆိုင်ရာဒါလူတွေကအရန်ပျော်ပါတယ်ဟုတ်ကဲ့ဟုတ်အဲ့တော့တတိယပေါ့ဗီဒီယိုခင်းတဲ့အခုကတော့မတူတော့ဘူးအဲအဲ့လိုအရင်တော့ကဗီဒီယိုခင်းဆိုလို့ရှင် shooting ချက်၄ချက်ရှင်၄ချက်လုံးက shooting ၄ခုလေအရှိန်အောင်များလှမ်းခေါ်ရအောင်အခုကြောင့်တဲတို့ကဘယ်လိုဖြစ်လဲဆိုတော့hey ဟွာဘလဲစိမ့်သွားကြရှူတင်เนี่ยမတူတော့ဘူးအရင်တော့ဆိုရှူတက်ဒီနေရာမှာဆိုဒီတက်နေရာမှာအဲဒီဝင်းထဲမှာဆိုအိမ်လေးလုံးမှာအိမ်ရှူတင်လေးခုလောက်ကရှိရလေအခုကျတော့အဲ့လိုမဟုတ်ဘူးဆိုတော့သူ့ပုံစံလေးနဲ့သူဘာမှမသိအရင်တော့ကပို့ပြောတယ်အတလားတလားကိုကို၄ကထွက်လား၅ကထွက်လားအဲ့လိုမျိုးတွေမဂ္ဂဇင်းတွေဆိုလဲအဲ့လိုပဲပေါ့နော်
ပြိတ္တ တူ ਨੇ ပြိတ္တ တူ ਨੇ သွားစောရတာဟုတ်တယ်ပြိတ္တ တူ ਨੇ ပြင်ချားနေခက်လေအဲဒီလိုမျိုးနေမရှိဘူးချားနေသမိုင်းရလိုက်ရတာအဲတရားမြန်သတိရပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်လို့အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဒီ app လေးကနေတင်ဆက်ရုပ်ရှင်တွေထွက်လာရင်လည်းအားပေးကြပါအောင်လို့